你买你妈跑过去玩的。没有啊，我发现哪一天没没有啊？对了，没呀，我买月子了。哪三个跑可能那标准多？哪一天买八路就买跑过去啊？ဆိုင်မာဇေးလာဝယ်တဲ့ customer တယောက်ကနေပြီးတော့နိုင်ကြည့်ရင်နဲ့ဖုန်းကိုခိုးယူခံရတဲ့အကြောင်းကိုလက်ပူးလက်ကျက်အနေနဲ့အမိရရိုက်ကူးထားတဲ့ video file super joe media ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာအခုခေတ်ကာလကြီးထဲမှာတော့မြန်မာနိုင်ငံမှာကခိုးဆိုးလူနိုင်ဒုစရိုက်သမားတွေကလည်းအတော်များပြားတယ်လို့တံမိုးကြီးတံမိုးသေးပစ္စည်းအမှန်တမျှကိုခိုးယူနေတဲ့မကောင်းတဲ့သူတွေဟာလည်းများပြားစွာရှိနေကြတာကြောင့်ဈေးဟောင်းဈေးဝယ်လုပ်နေကြတဲ့ store ဆိုင်လိုနေရာမျိုးတွေမှာပါဖုန်းတွေကလူရက်ခံရပြီးတော့ခိုးယူခံနေရတာကလည်းမကြခဏဆိုလိုပဲဖြစ်ပါတယ်အခုတစ်ခေါက်မှာတော့အမျိုးသမီးတဦးနေတဲ့သူမရဲ့ဆိုင်မှာဈေးလာဝယ်တဲ့အမျိုးသမီးကြီးကနိုင်ကြည့်မယ်ဆိုပြီးတော့သူ့ရဲ့ဖုန်းကိုအိတ်ထဲကောက်ထွက်သွားတဲ့ဖြစ်စဉ်ကိုသူကိုယ်တိုင်လက်ပူးလက်ကျက်ဖမ်းမိထားတဲ့ဗီဒီယိုဖိုင်တွေကိုလူမှုကွန်ရက်ဆိုရှယ်မီဒီယာထပ်ပေါ်မှာတင်ပေးလာခဲ့တာလည်းဖြစ်ပါတယ်။ဒီဗီဒီယိုဖိုင်ထဲမှာတော့အမျိုးသမီးကြီးအနေနဲ့ဖုန်းကိုဆိုင်ကအထွက်မှာအိတ်ထဲကိုထည့်သွားတာဖြစ်ကြောင်းကိုအမိရရိုက်ကူးထားနိုင်ခဲ့ပြီးတော့ဖုန်းပါဝါရောင်းကိုတည်တည်ချင်းမှာပဲဆိုင်ရှင်အနေနဲ့လိုက်လံကမေးမြန်းတဲ့အတွက်ဖုန်းကိုပြန်လည်ရရှိခဲ့ပြီးထိုအမျိုးသမီးကိုလည်းရဲလက်အပ်ခဲ့တယ်လို့လည်းသိရပါတယ်။ဒါ့ပေမဲ့ထိုခိုးယူခဲ့တဲ့အမျိုးသမီးဟာဆိုလို့ရှိရင်တော့နိုင်ဂျင်းနဲ့အမှတ်မထင်ကောက်ထည့်မိသွားတာပါဆိုပြီးတော့လည်းပြန်ဖြေခဲ့ပါတယ်။ဒီဗီဒီယိုဖိုင်လေးကိုတော့ Super Joe Media ပရိသတ်ကြီးတို့ကိုယ်တိုင်ပဲကြည့်ရှုနိုင်အောင်ခုပဲတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။ဒီမိုင်းညီမဖုန်းကိုယူသွားတယ်။မယူဟောင်းဖိုင်နဲ့နိုင်ကြည့်မမေ့လို့ပါ။အေးသိလား။မယူဟောင်းမယူရဲစင်။ငါဆိုင်ကဖုန်းခွန်းနာပြောတယ်မတော်နိုင်ရှိရမလေးဘာလို့ညီမဖုန်းယူอ่ะမိုင်းဟိုးတယ်လို့နိုင်ဘာလို့ယူလာလဲညီမဖုန်းနိုင်ရှိလို့မရဘူးလေညီမရိုးနေရဲ့ကွက်လေးပြီလားမိုင်းရေဒီမိုင်းညီမဖုန်းယူသွားတယ်မယူဟောင်းဖိုင်နဲ့နိုင်ရှိမမေ့လို့ပါအေးအဖေတို့သားခွန်အဖေတို့သားခွန်မြတ်သားငါရိုးနေရဲ့အဲ့ဒါခံခံရတာငါဘယ်နှဟာရှိဘူးလဲညံသွားငါဆိုင်ကဖုန်းခွန်းနာပြောတယ်မတော်နိုင်ရှိရမလေးဘာလို့ညီမဖုန်းယူอ่ะမမရိုးနေမိုင်းရိုးနေမိုင်းမတော်နဲ့မထိုင်နဲ့အဲ့လိုလုပ်လို့မရဘူးမိုင်းရဲ့မတည်တယ်မိုင်းရိုးရစေဈေးအောင်စားရတာညီမစလင်းနဲ့ငငယ်ဦးဝဲလေးကညီမဈေးအောင်စားရတာညီမတည်တယ်တည်လားမရဘူးမိုင်းရဲ့စငံနိုင်ကြည့်လို့မရညီမရိုးနေကြတာအနားမှာဟင်းဟုတ်ကြည့်တာမြန်သွားဟင်းဟုတ်ချိုးကပ်မယ်ဟင်းဟိုးချိုးကံတော့ညီမရိုးနေပြီနိုးလက်ငါထမင်းရင်စားတာတိတ်လားအုံနာသွားမြန်သွားလက်တောင်တုံးညီမတိတ်ညီမရိုးနေမခဏတော့ဟုတ်ကဲ့ပါခုခေတ်ကာလကြီးထဲမှာတော့တခိုးတွေနဲ့မတမသူတွေဟာပေါ်များတဲ့အတွက်ကြောင့်မို့လို့အခုလိုမျိုးဈေးဆိုင်ပိုင်ရှင်တော်တော်များများဟာမိမိတို့ရဲ့ဆိုင်မှာလာဝယ်တဲ့ customer တွေကိုမျက်စိထောက်ထောက်ပြီးတော့ကြည့်ရှုနေရတဲ့ပုံစံမျိုးလေးဖြစ်နေခဲ့ပြီမတမသူတွေအနေနဲ့ကတော့အမျိုးမျိုးသောပုံစံတွေနဲ့ခိုးဝတ်နေကြတာလည်းဖြစ်ပါတယ်ခင်ဗျာဒီသတင်းကြားလေးကိုကြည့်ရှုပြီးတော့ Super Joe Media ပရိသတ်ကြီးတို့အနေနဲ့လည်းမတမသူတွေရန်ကနေသတိပြုကြနိုင်ပါစေဆိုပြီးတော့ကျွန်တော်တို့ Super Joe Media ဖွဲ့သားများကနေပြီးတော့သတိပေးလိုက်ရပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့ဒုတိယချင်းနိုင်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာတော့နောက်ထပ်သတင်းကြားတစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေဒီမိုင်းညီမဖုန်းယူသွားတယ်မယူဟောင်းဖိုင်နဲ့နိုင်စီမမေ့လို့ပါအေးသိလားမရဘူးမ ాయి ရဲ့စင်ကငါဆိုင်ကဖုန်းခွန်းနာပြောတယ်မတော်နိုင်ရှိရမ ాయి ဘာလို့ညီမဖုန်းယူอ่ะမ ాయి မ ాయి ဟိုးဟိုးတော့မ ాయి ဘာလို့ယူလာလဲညီမဖုန်းနိုင်ရှိလို့မရဘူးလေညီမရိုးနေရဲ့ကွက်လေးပြီလားမ ాయి ဒီမ ాయి ညီမဖုန်းယူသွားတယ်မယူဟောင်းဖိုင်နဲ့နိုင်ရှိမမေ့လို့ပါအေးအဖေတို့သားခွန်အဖေတို့သားခွန်မြတ်သားငါရိုးနေရဲ့အဲ့ဒါခံခံရတာငါဘယ်နှဟာရှိဘူးလဲညံသွားငါဆိုင်ကဖုန်းခွန်းနာပြောတယ်မတော်နိုင်ရှိရမလေးဘာလို့ညီမဖုန်းယူอ่ะညီမရိုးနေမိုင်းရိုးနေမိုင်းမတော်နဲ့မထိုင်နဲ့အဲ့လိုလုပ်လို့မရဘူးမိုင်းရဲ့ညီမတည်တယ်မိုင်းရိုးရစေဈေးအောင်စားရတာညီမစလင်းနဲ့ငငယ်ဦးဝဲလေးကညီမဈေးအောင်စားရတာညီမတည်တယ်တည်လားမရဘူးမိုင်းရဲ့စင်ကနိုင်ကြည့်လို့မရညီမရိုးနေကြတာအနားမှာဟင်းဟိုးကြည့်တာမြန်သွားဟင်းဟိုးချိုးကပ်မယ်ဟင်းဟိုးချိုးကပ်တော့ညီမရိုးနေပြီနိုးလက်ငါထမင်းရင်စားတာတိတ်လားအုံနာသွားမြန်သွားလက်တောင်တုံးညီမတိတ်ညီမရိုးနေမခဏတော့ဒီမိုင်းညီမဖုန်းယူသွားတယ်မယူဟောင်းဖိုင်နဲ့နိုင်ကြည့်မမေ့လို့ပါအေးတိတ်လားမရဘူးမရရဲ့စင်ကငါဆိုင်ကဖုန်းခွန်းနာပြောတယ်မတော်နိုင်ရှိရမလေးဘာလို့ညီမဖုန်းယူသွား
မာကြီးဟမ်မင်းဟောအေးဟုတ်တယ်မာကြီးဘာလို့ရှိလာလဲညီမဟုတ်တယ်နားကြီးရှိလိုက်တာနားကြီးလို့မရဘူးလေညီမရိုးနေရဲ့ကွက်လေးပြီလားပါရေဒီမိုင်းညီမဖုန်းယူသွားတယ်မိဟောင်းမိုင်းနဲ့나이ရှိပြမေးလို့ပါအေးအဖေတို့သားခွန်အဖေတို့သားခွန်မြတ်သားငါရိုးနေရဲ့အဲ့ဒါခံခံရတာငါဘယ်နှဟာရှိဘူးလဲညံသွားငါဆိုင်မှာဖုန်းခဏနာပြောင်းတယ်မတော်나이ရှိရမာကြီးဘာလို့ညီမဖုန်းယူသွားညီမရိုးနေမိုင်းရိုးနေမိုင်းမတော်နဲ့မထိုင်နဲ့အဲ့လိုလုပ်လို့မရဘူးမာကြီးရဲ့တိရဲမာယူရဲဈေးအောင်စားလာလားညီမစလင်းငငယ်ဦးဝဲလေးကညီမဈေးအောင်စားလာလားညီမတိရဲတိလားမရဘူးမာယူရဲစငံငါကြီးလို့မရညီမရိုးနေကြတာအနားမှာဟင်းဟိုးကြည့်တာမြန်သွားဟင်းဟိုးချိုးကတ်မယ်ဟင်းဟိုးချိုးကတ်မယ်သွားညီမရိုးနေပြီနို့လက်ငါထမင်းရင်စားတာတိလားအုံးကသွားမြန်သွားလက်တောင်တုံးညီမတိညီမရိုးနေငါခဏခဏဒီမိုင်းညီမဖုန်းယူသွားတယ်ไหลสิมันไม่รอว่ะเอ๊ะตีล่ะไหลสิไม่อยากมาอยู่เยอะสงั้นงาสั่งมาพุ้งขนาดน่ะเปล่าแล้วมันตั้วไหลสิไหลสิอ่ะมาดิบาลูญาติมาพุ้งอยู่อ่ะไหลสิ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 บาลูอยู่อ่ะญาติมาพุ้งไหลสิไหลสิไม่อยากอูเลยญาติโยนเลยไอ้กั่วดิตีล่ะပါရေဒီမိုင်းညီမဖုန်းယူသွားတယ်မိဟောင်းမိုင်းနဲ့나이ရှိပြမေးလို့ပါအေးအဖေတို့သားခွန်ဟမ်လားအဖေတို့သားခွန်မြတ်သားငါရိုးနေရဲ့အဲ့ဒါခံခံရတာငါဘယ်နှဟာရှိဘူးလဲညံသွားငါဆိုင်မှာဖုန်းခဏနာပြောင်းတယ်မတော်나이ရှိရမာကြီးဘာလို့ညီမဖုန်းယူသွားညီမရိုးနေမိုင်းရိုးနေမိုင်းမတော်နဲ့မထိုင်နဲ့အဲ့လိုလုပ်လို့မရဘူးမာကြီးရဲ့တိရဲမာယူရဲဇေယောင်းစားလာလားညီမစလင်းငငယ်ဦးဝဲလေးကညီမဇေယောင်းစားလာလားညီမတိရဲတိလားမရဘူးမာယူရဲစငံငါကြည့်လို့မရညီမရိုးနေကြတာအနားမှာဟင်းဟိုးကြည့်တာမြန်သွားဟင်းဟိုးချိုးကတ်မယ်ဟင်းဟိုးချိုးကတ်မယ်သွားညီမရိုးနေပြီနို့လက်ငါထမင်းရင်စားတာတိလားအုံးကသွားမြန်သွားလက်တောင်တုံးညီမတိညီမရိုးနေငါခဏခဏဒီမိုင်းညီမဖုန်းယူသွားတယ်ไหนสิมันไม่รู้ว่าเอ๊ะตีล่ะไหนสิไม่อยากมาอยู่เยอะสงั้นงาใส่มาพุ้งขนาดน่ะเปล่าแล้วมันตั้วไหนสิอ่ะมาดิบาลูญาติมาพุ้งอยู่อ่ะมาอีป้าไหนอ่ะเอ๊ะเอ๊ะเฮ้ยไหนบาลูอยู่อ่ะญาติมาพุ้งไหนสิไหนสิไม่อยากอูเลยไหนญาติโยนเลยไอ้กั่วดิตีล่ะပါရေဒီမိုင်းညီမဖုန်းယူသွားတယ်မိဟောင်းမိုင်းနဲ့나이ရှိပြမေးလို့ပါအေးအဖေတို့သားခွန်ဟမ်လားအဖေတို့သားခွန်မြတ်သားငါရိုးနေရဲ့အဲ့ဒါခံခံရတာငါဘယ်နှဟာရှိဘူးလဲညံသွား